YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြသည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအနုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာမင်းကမိမပြီးတော့အိမ်အောင်နေတော်စားမှအဲ့ဒီအိမ်အောင်နေဆိုရာယူမိပါတယ်ပေးစားလို့ဒါရှင့်ကိုယူထားရတာလုံးဝလုံးဝလုံးဝကိုမြစ်တာလည်းမရှိဘူးစိတ်လည်းမဝင်စားဘူးမင်းကတော့မြစ်တာမရှိဘူးပဲထားပါရပါတယ်ဒါလူသိရှင်ညာထူထောင်ထားတဲ့အိမ်အောင်တစ်ခုပြီးတော့မင်းသားရဲ့မျက်နှာကိုလည်းထောက်တဲ့နေပေါ့မင်းမှမိသားစုစိတ်တမရှိဘူးလားရှိရှင့်ကိုသားကိုမိသားစုစိတ်တက်လုံးဝထားနိုင်ယောက်ျားနဲ့မိန်းမနဲ့အိမ်တော်ကြောက်ကလေးရတာပဲရှင်မင်းကမင်းမိဘမျက်နှာလုံးလုံးမကြည့်တော့ဘူးလားအဲ့ဒီစိတ်တက်ပြီးတနေ့ကျရင်မင်းကိုပြန်ပြီးတော့တန်ခတ်လိုက်မယ်ငါမျက်နှာမကြည့်တော့ထားလိုက်ပါကွာရှင်းမျက်နှာပေါ်စမ်းပါရှင်ကအချောင်နမကျမမိဘရင်နဲ့ကျမပြဿနာတက်နေတော့ရှင်ကပွဲလဲနှုံဖြာခင်းတဲ့လူစားပဲမမေ့ရလေဗျာအဖေတော့လည်းမပြောပါနဲ့။ဒါ။ဒါခွေမပေါအောင်နဲ့ဒါရယ်။အဖေဘောအဖေသိပါ့။ဒါအမေပြောတာအဖေခံနိုင်ပါတယ်ဒါရယ်။အဖေကအမေကိုချစ်လို့တန်ကြီးခံမိမယ်။ဒါရှက်တယ်ဘေးက။အတွင်းကျိတ်ပြီးပျို့ကွဲနေရင်မိဘတစ်ပါးရဲ့ဒါကျွန်တော်ဘယ်လိုခံစားရမလဲ။ပြေပေါ့ဝင်ကြည့်အောင်ကျွန်တော်အရင်ထင်သေးပါဗျ။ကျွန်တော်နေပြီးဆက်ဆက်ကြပါဘော။အမေခင်မင်းကလေးကကလေးလိုနေငါဘယ်ပဝင်းကျင်းမှခရုံဆိုင်ပဝင်းကျင်းကလည်းငါ့ကိုထမင်းမကြွေးဘူးညို့သားဖားမြောက်လို့ငါတင်းရှာကြွေးနေတာငါတရားမှပြမနေနဲ့ငါပြောတာကိုမခံနိုင်ဘူးရှက်တယ်ဆိုရင်လေဂျင်းမမနေချင်ကိုယ့်လည်းကိုရွေးကြပေါ့ဟာမမေမမေတို့တော့ပြောပါလေဗျာသားဝင်းမပြောပါနဲ့သားရဲ့မပြောပါနဲ့သားမမေကိုပြန်ပြောလို့ရှိရင်သားငရဲကြီးနေမသားရဲ့မပြောပါနဲ့သားသားပြောလားအဖေတော့မှမသားရဲ့လာပါပေါ့ကြောက်ရုံနဲ့မဟုတ်တော့ပါတစ်စခန်းထားခြင်းနေတော့ကြာဟေးTo-ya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 -
ဖေဘာရီတွေးနေရတယ်ဗျဒီလိုပါပဲตายตาမီရဲ့ကြောင့်တော့ဒီမှာထားရအောင်ဘေးနဲ့ဘေးရဖြစ်တာညရိုးနေပါပြီตายအဲ့တော့ဘလူအကြောင်းကြောင်းကြောင့်ပဲဖြစ်ဖြစ်ตาမသိချင်အောင်ဆောင်ပြီးတော့တနေ့ရမှာရှောင်နေတော့ตายเนาะမနိုင်ပြောရတော့ဖေဟာဒါအဖေ့ကိုအမေ့ကိုမကျေနပ်ဘူးဗျာဘာလို့လဲဆိုတော့အဖေဟာအမေ့ကိုအရှော့ပီးလုံးတယ်ပြီးတော့မေးကြတော့လဲဗျာအဖေ့ကိုအနိုင်ယူလုံးတယ်အဲ့ဒါတော့နှစ်ယောက်လုံးမကျေနပ်ဘူးဗျာဖေဟိုအဖေနဲ့အမေနဲ့အရှင်တော့ဘာများဖြစ်ခဲ့လို့ခုလိုမျိုးခဏခဏရှန်နေဖြစ်နေရတယ်ဗျာအဲ့ဒါတည်တော့ပြောပြပါမယ်ခင်ဗျာမသိချင်ပါနဲ့သားရေမသိချင်ပါနဲ့ကွာသားတည်လို့လဲဘာမှမထူပါဘူးသားကိုပြောပြလိုက်ပါသားမေရအဖေကိုရမ်းမုံမော်မိကြပြီဒေါသမီတောက်လောင်နေပါဦးမယ်ကွာအမေအငယ်ဦးအောင်မင်းနဲ့အန်ဒီတွေကိုဘာဖြစ်နေကြလဲ။အာယူဟာနင်းနဲ့ဘာတိုင်းလို့လဲ။ဒီပေါ့။ဒီကငါတို့မိသားစုအိမ်တွင်ကြီးကိုဘာလို့အဲ့ဒီစိတ်ဝင်စားနေတာလဲ။ဟမ်။သူ့ရောက်ကနေတိုင်းဆိုင်ဖြစ်နေသလားလို့အဲ့ဒါကြောင့်တော်တော်နေတိုင်းပဲရံဖြစ်ဖြစ်နိုင်တိုင်းပဲရံဖြစ်ဖြစ်ဟာအဲ့ဒါနေနဲ့ပါဆိုင်လေဟာစိတ်ညစ်နေရတယ်ထဲဟာတော့ပါတော့တော့ပါတော့ပြန်ပါတော့ဟာပြန်တော့မဟုတ်ပါဘူးဟာဟုတ်ငါနေစိတ်ဆိုးတယ်လို့မေးမိရပါနေမကြိုက်ဘူးဆိုလဲငါတော့ဘယ်တော့မှမမေးတော့ပါဘူးနော်နေနဲ့ငါနေကအိမ်ကြီးနာချင်းငယ်တငယ်ချင်းတွေပဲဥစားအားလေနေစိတ်အားငယ်နေမှာဆိုလို့ပါရပါတယ်ဟုတ်ကဲ့ပါရှင်တက်တက်ပြောလိုက်ပါမယ်ဟုတ်ကဲ့ပါပြောပြပါဗျာဒီလိုသာသူတို့လင်မြားခဏခဏရံဖြစ်နေငါမြည်လေးတစ်ခုဖြစ်သွားမှစိုးရင်ရယ်ဟောဘာလဲစဉ်းစားနေရတယ်ဗျာတော့သားဖေနဲ့သားမေအရင်ကဘာဖြစ်ခဲ့ကြလဲဆိုတော့ပြောပြပါဗျာသားသိရှင်တော့ตายเปียวอ่ะมั้ยซิชีก็ตายตีว่าไอ้นี่เนี่ยพูดที่ท่านนี่แหละว่ามันหมดหมดเจ้าอ่ะนี่สะเปียวออกมาโอ้ทีนี้นี่เนี่ยพูดที่ท่านเนี่ยคลีตัวถัดมาเลยค่ะเนี่ยนะมีดิมองดิอินปาลายထိုင်ပါโอเคဒါမအောင်မင်းနဲ့တို့ပြေကငါမိတ်ဆွေရဲ့ဒါသူ့မိဘကြီးစုံသွားတော့သူ့ကိုလေ
ငါမွေးလာဖို့ခေါ်လာခဲ့တယ်ဟာဘယ်ရလဲဒီတော့ဘုံယူမွေးစားမယ်ဟာအိမ်မှာတစ်ဆိုင်ယောက်ျားလေးရှိနေတဲ့ကဘယ်လိုလို့လိုက်နေရမှာလဲလို့ဩတမိတန်းနေစားအကိုကြီးမောင်အောင်မင်းကပြင်းရဆိုတော့ကိုတင်လိုက်မကြိုင်လို့ရတားလားဟေးကိုတင်လိုက်မကြိုင်လို့ရတားလေဟာသူတို့ကတို့နဲ့ကျေးဇူးပါကျေးဇူးပါရှိခဲ့တယ်လေအဲ့တော့တို့ကသူ့ကိုကြည့်ရမှာပေါ့ဟာမတ်တို့ပဲမမအောင်ဘယ်လိုသဘောရရုပ်ခလိကြည့်ရတာတော့တနာကမလေးပါပဲဟုတ်ဘူးမင်းရလေဘာလို့လို့အချင်းနင်းနဲ့တက်ကိုခေါ်ထားကြလားဟေးတမိဘာသာပိတ်ထားတာဘာမှမပြောနဲ့ဟုတ်ပါတယ်ဦးတစိမ့်တယောက်အိမ်မှာရှိရဆိုတော့နေရတာလေခက်မှာပေါ့ကျွန်တော်တခြားနေရာအိမ်မှာမောင်းမယ်ဦးအိမ်မှာနေဦးကားကိုမောင်းနော်အိမ်တွင်းဘာရီရကိုဝိုင်းလို့အေးတမီးလေးကသွားရတဲ့နေရာကိုမင်းကားမောင်းပြီးလိုက်ဖို့ဒါဥဆုံးမြတ်ချက်送了呀。干么的光过来不用试试吧。阿妹哪有谁哦你也来吧。嘿。咋样我吃毒过高来呢那他呢毒完了。ไปตัวนี่ขอลาไปอ่ะดิอ๋อเม้เนี่ยไอ้มาฉันสอดกางมาวะอ๋อเม้นี่ดีนะอนีนาใส่มาเว้ยนี่แกเนาะมารู้ปี้เปลี่ยนลาแกมั้ยมามะลามะชิไม่เปลี่ยนแน่เนาะไอ้หวนเปลี่ยนแค่เปลี่ยนมาตัวเนี่ยมะลามะชิดีนามาสอดถูกป่ะล่ะเป็นนายที่สอดเนี่ยอ๋อเป็นนายได้สอดมาสอดบ่มาเปลี่ยนลามาเปลี่ยนมาสมัยยัดชาชีอ่ะเป็นลงต้มစားစရာတော့စရာပါလားမလီစားစရာတော့စရာပါလေကိုဘကိုလွတ်လပ်လပ်စားကြတောက်ကြမျိုးရဲတော့မလို့အတော်ပဲအိမ်လေးပါလေစောင့်ပေးဦးစောင့်ပေးရမှာပေါ့လေပါမယ်နော်အေThank you.
လည်းတော့ရှင်းပတော့ကောင်းလေဆိုတဲ့ကောင်မိမရှုပ်တဲ့ကောင်ဆိုရင်ညီမသိလို့လားအခုသူနဲ့ကြိုက်နေတဲ့ကောင်မလေးကသူ့အိမ်နားမှာနေတယ်မူရာနှင်းနဲ့ငါ့ကိုပတ်ဝန်းကျင်ကပြောလို့အကုန်သိပြီဗျဟာလဲဟုတ်လို့လားငါကမာလေလားလေလားနဲ့အခုသူတို့ညောင်ကလက်ထပ်ကြတော့မှာတဲ့သေချာလို့လားတော်လေးရဲ့ဒီမှာတက်တဲ့ညီကောင်ပပင်းတွေ့တော့မှညီဆုံးဖြတ်ညီကောင်ကတထဲသားမဟုတ်မိမရှုပ်တဲ့ကောင်နဲ့မိသေးဟိုမှာတွေ့လားနိအကောင်နဲ့တွဲနေတယ်မူရနှင်းဆိုတာအဲ့ဒါပဲလာပြတ်သားရှင်ဘယ်လိုပါလဲလင်းကြီးကထွက်လာကြလားမဟုတ်ဘူးမိအချင်းမကောင်းလို့လာရှင်းတာမိသေးရှင်းလိုက်စမ်းရှင်းစရာမလိုပါဘူးမျက်စိရှိမှမြင်နေရရှင်းနေရပဲဥစားကိုတို့ဘာလုပ်လဲ။ကိုမူရနင်းနဲ့။ကိုရောက်လို့။ဟာနဲ့ကိုကောင်းကင်ချစ်သူရဲ့ဖြစ်နေရကြားလာပြီ။အဲ့လေ။ဟောပါကိုလိုက်။ဟုတ်တယ်။ဘယ်
ဖီရူမီရူကျင်းအောင်လို့ကိုတွဲနေရပါတဲ့အော်ဒါဆိုကိုကတဲ့ကိုအပြော်တွဲတာပေါ့ဟုတ်လားတဲ့ကိုတောင်းပါမယ်တဲ့ဖီရူမီရူကလေတဲနဲ့ကိုနဲ့နေကခိုးရအောင်ဆိုပြီးတော့သူကနင်းနဲ့ပေးစားမယ်ဆိုတော့ရှင်ရှင်လူရောက်ပါအမူနဲ့လေတဲ့တဲနဲ့ကိုနဲ့လေအများဆုံးတူနေအောင်လို့ကိုကျူးစားပါပဲပဲဟိုမိဘတွေကိုစိုက်ရင်ပြောလေခုပြီးပဲပေါ့ဟိုတကယ်ပြောနော်ဒီဆောင်တဲ့ပြီးတဲ့လာပြက်မယ်ဟောดับลูไปดาเลยกว่าบลูลาไปดามาแต่ยะตังเงินมันนาสุไปขั้นเลยတော့ဟိုกูก้าวไหนเมงลาเฟซเอาดูပြောပါเลยยกเลยไหนทํามันก้าวไหนงาดูมานี่တော့อึดยาบะคุณพยาพยางาจีดาดีรู้ผิดกูมาบิมะมาจะมาไม่ပြောล่ะไอ้อกาวอกูยี้ตะมี้กว่าตันนั้นซวยผิดนี่ล่ะอกูยี้เช็ดเสียก้าวได้ถ่ากว่าမမမင်းမျိုးခေါ်လာမိတဲ့လောင်းဒီဟင်မိဘကိုအရှက်ခွဲတဲ့ကောင်မဟုတ်အေးခိုးလေးခိုးငါဘာလို့မဖြစ်နေလဲမင်းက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 ဘာလို့လိုလဲလိုလေးဟဲ့ဒါပေမဲ့အဲ့လောက်ကြီးတော့တမီးကိုတစ်ခါမှမဆူဘူးပေါ့နင်သိသိချင်းနေလားညဒီမှာဖက်ကြည့်လိုက်ကိစ္စဘယ်လိုလုပ်လဲ ဒီမှာတမီဖေဖေရှင်းချင်းမဲ့ပြောမယ်တမီရဲ့အချက်ကိုကာဝယ်ဖို့မောင်အောင်မင်းကိုလက်ထပ်ရလိမ့်မယ်ဟာတမီတို့တော့မယူနိုင်ဘူးခင်ဗျအဲ့ဒီလိုတမီချက်လည်းမချက်ဘူးတမီချက်တဲ့လူနဲ့လည်းမပေါင်းရအောင်မချက်တဲ့လူနဲ့လည်းအပြင်းမပေးတော့ပါနဲ့တမီစကူမင်းရမှာလေတမီးရဲ့ဒါဖြစ်ရင်တမီးရဲ့ကိုယ်ဝင်ကိစ္စကိုဘယ်လိုရှင်းမလဲဒီလိုပတ်ဝန်းကျင်မှာအကျင့်ရတော့မယ်တမီးရဲ့တမီးအဲ့လိုတော့မရှင်းနိုင်အောင်ပဲအဲ့ဒါဆိုမင်းမိုင်းတွင်းရက်ခဲ့တာဒီဘယ်လိုဖြေရှင်းမလဲမောင်အောင်မင်းရဲ့စေတနာမြင့်တာနီးနားနေရမှာပေါ့ဟောဘာစေတနာမြင့်တာလဲပွဲလှန်တော့မှာဖြောက်ဝဲခင်းနေတယ်ဒီလိုလူမျိုးဘယ်လိုမရှင်းနိုင်ဘူးတမီးဖက်ဖက်စိတ်ကိုသိရနော်တမီးယူကိုယူရမယ်ဒါပဲမင်းမြန်မာလက်ထပ်မလို့ဆိုကိုနဲ့တော်တော်ရဲ့ကျေးဇူးတွေမဘောအများကြီးရှိတယ်သူတို့စကားကိုမမလို့ဆန်နိုင်မှုဟာပြီးတော့လေနင်းပေါ်မှာလည်းတန်ရုံရှိတယ်ရှင်းပြောရင်နင်းကငါချစ်တယ်啊你要冒吃的又把我来了你
ไม่เจอแล้วเช่นเอาใจตัวใหญ่เลยอย่าว่าเลยนะนี่เซ็กซี่เลยสิเอาใจซ้ำมาเอาข้างในมาเลยฮะใจซ้ำมาอุ้งเลยโดโร่มาเจ้าสุดเซ็กซี่เลยพี่เอาเลยนี่ดูเขาอย่างมาไม่เชื่อถือกูจะโจรเนี่ยพี่มาเอาไม่เจียบูไม่เจียบูแต่ตัวซ้ำมาเนี่ยเจ้าสุดเซ็กซี่เลยสุดเลยเขาเซ็นละลายเลยเด็กบี เนี่ยตะเทพเช่นเนี่ยมาละเอ๊ะถ้าจะมาหลุดนี่หนัวจะแค่มีเงาแล้วทำมาวะนี่จะแต่เราเมียเมียมาทำเนี่ยเลยจีบอะไรมาหูหนังว่ามันจะบุตรตีละเนี่ยเนี่ยมาถึงเกิดจะด่าเราเตะเตะอะจะเกี่ยวว่า ตาผีเนี่ยมีเนี่ยแล้วมันทักแกมาไหมตาเมียมองกล้องไหนเนี่ยยายกูมีเพื่อจ่ายเงินเลยน้องตอนนี้เราจ่ายเงินจ่ายตาหูยังไอ้ที่มาตาเมียบุยพ่อไปตาผีบอกมาเย็นยุ่งในทามีโมนี่บ้าเกล้าบ่ตายเอ้าสวย อเมียพี่อุตเกมันชิบเป็นเลยแล้วจะเกิดตายมันชิดแต่ตัวเรนเนี่ยปังอ่ะชิดแต่ตัวเรนเนี่ยกวยอาสุดเลยสักการ์เมียเมียพี่บอกมาอโมนี่กว่าพี่ยันยูเรนย้ายทากันแล้วก็ตายแล้วสาวพี่บอกว่าจะเอาตนาบุกเอาหน้าไป ก็เอาไม่มาล่ะเอาไปเลยจะเอาเอาไม่มาฮะกูเต้าอีกขมิ้นอ่ะกูเอาไม่มาล่ะเอาไปเลยจะเอาเอาไม่มาฮะกูเต้าอีกขมิ้นอ่ะกูเอาไม่มาล่ะเอาไปเลยจะเอาเอาไม่มาฮะกูเต้าอีกขมิ้นอ่ะกูเอาไม่มาล่ะเอาไปเลยจะเอาเอาไม่มาฮะกูเต้าอีกขมิ้นอ่ะกูเอาไม่มาล่ะเอาไปเลยจะเอาเอาไม่มาฮะกูเต้าอีกขมิ้นอ่ะกูเอาไม่มาฮะกูเต้าอีกขมิ้นอ่ะกูเอาไม่มาฮะกูเต้าอีกขมิ้นอ่ะกูเอาไม่มาฮะกูเต้าอีก
Okay. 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 เล่นเล่นจุจองหมดเลยมีมายอกจ้าสิมีง่าอยวยแตกไปไจ้ตึลอนันอยู่ว่ะだใบแม้มาต้าเดียวสิต้าปอมมาฉิดเดมีเกเมตตาสุเปมมาเลยกว่าแม้เย็นเนี่ยมาฉิดสุเราไม่สิอยู่ล่ะเจ๊อะฉิดสุเราเอาเสียงเอาไปแล้วเนี่ยน้าเลยท้าลงเลยหึอานาเลยล่ะมีบ่าดิปี้ซ้าลงเมียวเล่แตกแกมีอยู่ฉิดเดงาเย็นเนี่ยมา
ယူသားစွာနဲ့မင်းပေါ်မှာဒီနေ့ဒီအချိန်ဒီတက်စာရှိမယ်ဒီမှာတဲ့ငါတို့အိမ်မှာယူကြည့်စမ်းပါဦးသားသာအရွယ်ရောက်လာတယ်တာယာချမ်းရည်မှုဆိုတာဘယ်မှာရှိလို့လဲဟမ်မင်းအားလည်းနည်းနည်းပေါ်ထည့်ပြီးစဉ်းစားပါဦးသားမင်းပေါ်မှာတမျိုးမြင်ပြီးတော့မုန်းသွားပါဦးမဆိုးရင်ဆုံးပဲမလို့ပါဘူးသားကကျမရဲ့အသွေးပါတဲတဲဥပါလေအောင်မင်းဆိုရဲလူမချစ်နှောလို့တဲတဲ့အထိရွဲကြိုက်နေဦးမှာရှင်တပတ်လုံးမြဲမြဲမှတ်တာတဲတဲ့ဦးဘဝမှာလက်စားချီတာပထမပဲဖြစ်နေပြီမလား။ဘာကြပြီရော။ပြိုကွဲလူနေပါဖြစ်နေတဲ့မိသားစုတစ်ခုမှာ။ဘာလူလာဖြစ်တာရော။ဖြစ်စင်ကောင်းမောင်းတာ။ဆရာပါလေဖေဟာ။ဘာပါအောင်ဖြစ်ပါဘူးဖေ။ဖေနဲ့မိရန်ဖြစ်ကြတာ။ဒါတော့ကတော့ရုံးနေပါပြီ။ဒါနဲ့ပြေဒါလို့မိသားစုပြေပွဲအောင်တော့အပြေတစ်ခုလုံးမဆုံးဖြတ်လိုက်ပါနဲ့ဗျာစိတ်လို့ပြောနေတာ။တားကိုချက်တဲ့စိတ်တားနေပေါ်မှာတန်ရောစင်ရှိတဲ့စိတ်တစ်ခုနဲ့ယောက်ျားတယောက်ရဲ့မာနကိုဘေးချပြီးတားဒီအသက်ရဲ့ရောက်တဲ့အထိပြေတိခံနေတာပါ။ဒါမှမစိတ်မပူပါနဲ့ဗျာဟုတ်ကဲ့ပြီ။တန်းလာလေပါလေ寄来吧。慢慢来。接受点来感光明。啊，压完嘞。第六遍。见到光明我，你就不要当面了。啊，当面嘞，不走。再再承认一遍，第六遍见到满地的，六个出来。哦。比如光明那边，三阳我六个人转进去了，见到朋友嘛，满地家六个人了，别。โอเคอ่ะจะเอาเลยกูจะเอาไปเจ๊ดีมาเลยอ่ะกูอ่ะเจ๊ดีมาเลยกูจะเอาไปอ่ะไอ้เหรอจนป่วยอยู่โรงงานนี่ก็တော့นิสินปกมาซินไปสิโอเคป่ะน้องส่งกงๆပြောมั้ยเนี่ยตะเกเรลูกเมียขะเมียหนีผู้ถ่ายผู้อคักๆชื่อเลยสวยจนฉันเนี่ยมาไอ้ลูกตรงชื่อไอ้มาเปียงนี่เลยป่ะเนี่ยอ่ากูจะเอาไปเจ๊ดีจนบลูเปลี่ยนสั่นมาတော့ไม่ติดหรอกเปียอ่ะจนอารมณ์ซินไปก็ห่าป่ะเปียโอเคအေးဟောဒီမှာသာကြိုက်တဲ့ကြက်ကျော်ဟောဒီမှာကြက်တိုင်းဟာစိတ်ကြီးစားဒါဒီအားလုံးအဖေးစီရမှာအေးသာစားရအောင်ဟောလေသာဒါလေးချီပြီးတော့အံ့ဩနေတာဟမ်
ကိုသားအောက်ဆိုဒီလိုပါဖြစ်ဘုရှင်တော်ကဘုရှင်လေဟိုအမေကအပြင်ဖတ်ပြီးတော့ဒီထဲမှာကြုံနေလို့စားပြီးတော့အိမ်ပါဆိုလို့ရှိရင်ဖြစ်သူလို့စားဟုတ်တယ်ပြလာရဲ့အခုကြောက်ပဲဟိုခင်းနေရတယ်ခေါင်းခွေးနေရတယ်ဟိုအဲ့တော့ဒါအဖေနဲ့အမေနဲ့ပြန်ပြီးအစီပြွားရတာအဲ့တော့ဒါဥစ္စာပါတယ်ဒါအမေနဲ့အဖေကတအိမ်ထဲမှာအတူနေနေစိတ်နေတာကြောက်အဲ့ဆိုဒါရီအဖေကလို့စဉ်းစားတယ်။အဲဒါရီအကုန်လုံးကအဖေပြင်ရတယ်အချံပါလုံးလာ။အချံပါလုံးလာ။ဟုတ်တယ်ဒါရီ။အသာနားရှုပ်သွားပြီစနေ။ဘယ်ပြောပြလဲ။တရက်တောင်းကိုချောမှုပြီးတော့ပြန်။လမ်းမှာဥသက်ဝင်နေပြီနဲ့ဆုံနေပေါ့။အဲဥသက်ဝင်ဆိုတာနေမှာတော့ပြိမိရှူပါကွာ။ပြောရမယ်ဆိုရင်အဖေကြည်စုနေတဲ့ကွာ။သူ့ပုံရှိတယ်ကွာ။သူကကျန်မမပွဲဝယ်ချင်းဖြစ်နေစံလေးပါစံလုံးဟန်းလို့ရပါကွာအဲ့တော့သူအဖေကိုမိနေအရှင်ဒီလာရဘာလို့လုပ်နေလဲပြဘာမှမလုပ်ဘူးတော့အဲ့သူကသူ့စီမှာအလုပ်လုပ်နေတာအဲ့သူပြောတာကဒီသဘောကျသူ့ပွဲလို့ပါခင်ဗျအလုပ်ကိုလက်ခံလိုက်တယ်ကွာဟာအဖေဟေးအဲ့ဆိုဖေးစံအိတ်တွေပါထားနေလားအားသားလေးကွာအဖေရုပ်ကြည့်တော့ဘူးကွာမင်းကလေစံအိတ်ချမ်းနဲ့ရုပ်တာအလုပ်သွားပြီးအများကြီးရှိတာပြီးရနေနေဘောကကြီးချက်ပေးမန်နေဂျာလုပ်ပါအဲ့တော့သူ့စီရရတယ်ချွေးနေစပြေလောက်အားကလေဒါကြီးအကုန်လုံးစီမံပြီးတော့ချက်လိုက်တာပဲတာကြီးဒါဆိုလို့ရှိရင်အဖေချက်တာဟင်းနေကိုတအားရပါဆောက်ရပါဗျာဟမ်ပြေလိုက်ရတာကောင်းဆွဲကြီးလိုက်ပဲတော့စေအဖေတို့အရှင်းကိုချပေးထည့်ပေးမယ်မချဘူးဘာပါလဲအားရပါရစားကြတော့ဒါမှလည်းမကြမေးလေဒါဘာလို့နေကြတာလဲလို့ဆွေးစားမှုမင်းမတခါရောက်လို့တော်သမာပြင်းနေရတယ်စုံလိုက်ဟမ်ဒီဟင်းတွေချက်ဖို့လို့ရှင်းပေးရမစံရတော်အမေကိုမေးရမို့နေပစောက်ပေးထားခြေလေးပေါောင်မေးရှင်းမထင်နိုင်တော့ဘူးလားဟမ်အေးပေါ့ကျုပ်ပစ္စည်းတွေကိုခိုးပြီးရှင်းထားရုံဝယ်ချက်ထားရမလားတော်စားတယ်ညာဟမ်喂他把路上来了哎呀被圈在了下来发展来了到咱们的地方屁股来拆居了啊屁股来拆没了没有了不留地方了哦你留好了啊你啊我们都想留没家一起闹去那边现在怎么没背你啊အမေပြေးတော့မဟုတ်ဘူးမင်းကဘယ်တော့မှပါလဲငါအမေမပေးဘူးမဟုတ်ဘူးတောင်းမှန်တာပါငါတောင်းမှန်တော့ရှင်းသားစမောက်ကိုကြည့်နေတယ်ကြည့်တယ်ကိုသိရဲ့နော်အဆုံးတော့ပါဘယ်ပါတတ်တော့ဆုံးမှာပါအဲ့တော့ကျွန်တော်လည်းအိမ်ကိုပြန်မလာချင်တာဘာလို့လဲမသိဘူးရှင်းတော့သားဖမ်းရောက်ပြီကျွန်မနဲ့အတူတူမနေပတ်ထားပါလေပါမေဦးစိမ်းစိုးအောင်လုပ်ပါတယ်နော်။ဘာမှမဖြစ်နော်။အရင်ထဲမှာဘာမှမဖြစ်ပါဘူးနော်။ဟုတ်တော့ဖြစ်ရင်းနေတဲ့ဖိတ်လို့အောင်ဘာဖြစ်လာလဲအောင်မင်းလည်းကြောက်ကြတယ်ဘာဖြစ်လာလဲနင်းနေတဲ့အတိုင်းပဲလေအဲ့ဒီနေ့ကတည်းကပြတ်သွားတာဆိတ်မလို့ဖြစ်ပါနဲ့အောင်လေအဲ့ဒီကရန်စီဆိုသွားလို့ဖြစ်မှာအမေဆော့လည်းဒီလိုပဲပေါ့ဒီခါလေးကြလို့ရှိရင်သူစိတ်ဆုပ်လို့ရှိရင်စုခံရတာပေါ့နော်အဆင်တော့ဖြစ်မှာတင်ရလေအောင်းတဲ့ချက်သားရင်လာဖို့ဒီလားသူမစားတယ်မလားစားလိုက်နော်နော်
ချက်တန်ပြောရင်တော့ကွာငါမရလေငါဖေကိုထဲမထွက်ရုံနဲ့မကောင်းဝေးထားတယ်ကွာနော်တားဖြစ်တဲ့လူတော်ကစိတ်ကိုပဲဆက်ဆံတာပေါ့ပြီးတော့ငါမင်းနဲ့ဦးကောင်းနိုင်တဲ့လူကြောင့်လည်းလည်းကြားပြီးဦးကောင်းနိုင်ဆိုတဲ့လူကသက်ဆံတာတော်တော်ရှိပုံရှိမောင်းအဲ့လူရဲ့လူတွေအားရစီအငွေတွေကသူ့ရဲ့လုပ်ငန်းတွေမှာရှယ်ယာဝင်ခိုင်းနေပြီးတော့အမြက်ကောရော်တရားမပြန်ပေးတာမဟုတ်ငါမေလက်ကားပါကွာအဲ့တော့ချမ်းသာနေပါဘာဖြစ်ပါ့ကွာအဲ့ဒီကိစ္စကမင်းတည်းကဘာမှဝင်မပြောဘူးလားပြောဘာမှမပြောလို့ရှိရင်ဒီချုံမှာတော့ဟုတ်ပါဘူးဟာဖေရနောက်ရင်းနဲ့ပတ်သက်ပြီးတော့ဘာမှမပြောတာမဟုတ်ဘူးဘာဖြစ်လို့ဒီလိုလဲဘာမှမပြောလို့ရှိရင်ကွာလည်းထားရောအဲ့ကြောင့်ငါမပြောရုံပြောလို့ရှိရင်ငါလည်းစိတ်ညစ်တယ်မင်းငါတခုတော့ပြောချင်တယ်မင်းမင်းနေရမင်းကိုဝေးပြီးသေးတာဘာဖြစ်ဖြစ်ကွာအမေရအမေပဲမင်းနေတော့မင်းမဖြစ်ဖြစ်နေအားကြောင့်ဘယ်မင်းကလေးမှလေးပြာမလွင့်ဘူးသိချာနော်ဆက်စားလိုက်ပါကြည့်ဆောင်ပါတော့ပါသိဆုံးပါအင်းရတော့ကြာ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 ဆိုတာအမီယောက်ကြာပေါ့မွေးထားတဲ့သားနဲ့တမီးလည်းပြောင်းမြဲအာမင်းမကြီးမင်းရဲ့ယောက်ျားယူကြာရောစော်ကြီးရောပြရစေလားစေဖို့ဖြစ်စီတခုမင်းတို့ရှိလာပြီယောက်ျားယောက်ျားချင်းပိုးပန်းတဲ့ကိစ္စမိန်းမမိန်းမချင်းနောက်ပိုးတဲ့ကိစ္စဒီမှာကြက်ခတ်ကြလို့သိပြီကမတ်光明，岂不那么抓呀？没把表弄的。是我被他骗了嘞，是吧？怎么没了吧？别拿保养的苦嘛，老他妈扛露露。แมเนเจอร์ลุลุลงนี่เลยสร้าจม้าติบิบิครอชิมาอากูเสียแล้วชินี่บิอลุไก่แล้วชินี่บิสร้อชินทีไอ้มานี่เสียไม่รู้หรอกปอเสียมาชิปิสิอารมณ์แท้ๆดาวอยู่บิชินทีไอ้มัวซินไหนนี่ทีสร้าโหเพชาซินซาซุ่เผ็ดบิมาเปล่าโกลินงาเปี่ยวกูม้องถูเยตัตตินี่เปียยาမင်းတို့ဘသူမြောက်ပေးလိုက်တာကျမရှိကိုမလုံအပ်ဘူးဆိုတာအခုမှမဟုတ်ဘူးဟောရင်ကလေးကကျမအတွက်ရှင်ရဝင်တို့ဝင်ဖို့ဖြစ်နေတာကြားလာပြီကျမကိုလုံးလုံးလက်လက်နင်းချင်တယ်ကျမကိုလုံးလက်ခွင့်ပေးပါဒါလည်းဘာကြောင့်ဆိုတာရှင်သိပါမယ်အဲ့တော့ရှင်ပစ္စည်းတွေရှင်ယူပြီးကျမအိမ်ဘောကဆင်းမှာရှင်သားကိုလည်းခေါ်ခြင်းတယ်ဆိုရင်ခေါ်သွားနိုင်တယ်ဒါပဲသူ ਵੀ ထားပေးတော့မယ်။သားမေခွေးကိုနေချတယ်။ဟုတ်။အပြေဟိုအပြေအဲ့လိုမျိုးတော့ဒီရင်နေတော့ထွက်သွားလိုက်ပါနဲ့ဗျာ။ဟိုသားသားမမေကိုသားရှင်းပြရပါတော့မင်းနော်။ပြီးမသွားပါနဲ့ကနော်။မလို့တော့သား။သားမေကသားဘာမှသွားပြောချင်မလို့တော့။ပြီးလည်းဒီမှာမနေချင်တော့သား။သားမေကိုလည်းဒီဘာမှမပြောချင်ဘူး။ပြောနိုင်စွာလည်းမရှိဘူး။ဒီဘက်ကသိခံမှုအတိုင်းတားတယ်။ဆုံးသွားပြီ။သူဘာဖြစ်ချင်နေလဲဆိုတာဖေသိတယ်။
tu song chet chet ko tu le pye ma mho do a lo ta a phe ko chit de so yin ta a mi ye lo at chet de phie si pye lai ta a mi ne ga ni ye phie twa ma phie mi twa wa la ma phie ta twa wa ma la phie no phie ma twa wa ma ta phie ha ก็ว่าเลยเปลี่ยนจนแล้วป่ะอเมอเมอ่ะบ่ต้องสิฟ้องซะเนี่ยดิมาเปลี่ยนซะไล่มั้ยเนาะอเมกูก็สิฟ้องซะเนี่ยป่ะเนเน่ถามมาไม่ใส่งาบ่าบ่ต้องสิอยู่ซะๆอ่ะใส่น้าบ่มีอ่ะอเมไอ้หนูจะบ่รู้นี้สิยะอเป็ดนี่มีเนี่ยนี่ใส่น้าบ่เปียใส่น้าบ่อ้าวแม่แค่นี่ก็สึกกูไปท่าซะเนี่ยงาไว้ท่าให้ตาเนาะ ဟုတ်ပါဘူးမြာမမီးလို့ရတယ်မားလို့ဒါပြောနေရမမေရမမီးကပြောအေးပေါ်တယ်ကိုသင်ချတယ်အဲ့မမီးမားတာဟောမမားဘူးမားတာနေတယ်ဒီလောက်ပြေဆောင်ထားနေရတာနဲ့ရှာကျွေးနေရတာနဲ့ပွဲရောကကူလီသွားထမ်းတယ်လေဟမ်လက်တော့ရောက်ကြကူလီချမ်းပါတယ်ဆိုလူချောင်းတော့ကောင်းနေရဲ့လားငါပြစ်ခါစားရင်ရှက်ပွဲရဲ့ဟဲ့မမီးလို့အိမ်ရောက်ကြတော့ဘာလို့မပြောလို့ပါဘူးမြာ ถ้าตัดใจน่ะคู่ละสิเลยมั้ยทําไมเราอ่ะมาเอ้าเราตัดเปล่าเยอะเนี่ยพี่เพิ่นชายก็แสดงลงอ่ะตัดสิเนี่ยเอ้าเราตัดเปล่าได้ดิอ๋อนี่ที่ชายเป็นปะสันตันชิ้นเนี่ยสรุปงาชาเราไม่ตันชิ้นอูหรอกเปล่าสินน่ะบ่เอ้าล่ะเออมันไม่ทีนเราทีออกเปล่าเอาไปดิ นี่มาตัวเลยอ่ะพี่เอ็งมันไม่ใช่หรอกพี่เอ็งไม่ซื้อหรอกอ๋อเล่นพาให้ตาเลยแค่นั้นเอาเมียตาเอาเมียหลอช้อเมียวเลยอ่ะเอ๊ะไม่เจ๋งนี่ไม่เพิ่นเอาไล่ตัวให้เป็นเยอะแสนชื่อมาเยอะจริง อ๋อเมียอีมามณีนายเอาลุซุโลเลยลุกแค่ไปคุอ๋อเมียและอีมาไม่ใช่หรอกแต่ว่าเสร็จแล้วเอามาถ้ามาเสร็จแล้วจะไม่รู้ตัวเองอาจารย์คนนั้นน่ะสอบถ้าเปียมีดีอาจารย์ขนาดนี้สอบสอบไม่ได้อาจารย์นี่แหละบลาจ๋านี่ไปเลยกูฉินนนกูสกาออกยุ่งจีบีกูเปล่าให้ไตไล่ลุกแค่อ่ะกูแท้อ่ะไม่ยายยิ่งผิดนี่ไปกูเนี่ย เดี๋ยวพี่ว่าบาเปลืองจริงเลยเสร็จเปลืองเลยเต้มาแกมากางหนูกูไม่ชิดเตะตรงนี้เลยตรงนี้แกอ่ะพี่ดิเฉยมาတော့แต่กูชิดเตะตรงนี้ตรงนี้จริงเลยเราดินี่ล่ะพี่ว่าเตยบาทูมาเลยกู ပြောလိုက်တာလေဒီလောက်ထိနေလာပြီပါဟဟလားဒီပါတိပါဦးအချိန်လေးကြာလာတဲ့မြတ်ကိုယ့်ရဲ့စိတ်ကိုတည်တည်ပြီးတည်လာပါကိုယ့်စိတ်တွေဘယ်တော့မှပြောင်းလဲလာမလဲလို့စောင့်နေတာတကယ်တော့ကိုကတဲကိုချစ်တာဟုတ်ပါလားဆောင့်နေတာပါတကူအလုပ်လို့ ยอเลยคุณน่ะပြောတာဟုတ်တာပြောတာชวยซวยชวยงวยซวยงวยปีไล่ยาราซี้ใส่กုံတော့เว้ยเทไล่ยาได้เสียยาดิเทไล่ยาได้หลุงงานดิเดี๋ยวมาเลยไอ้เสียยาดิอโจ้เนี่ยเดี๋ยวมาเลยใส่ยินเสียหลุงงานได้เสร็จนี่จ่อเนี่ยแท้ท่าได้เสียยาดิเต้ดีตะหลอกก็กูเฉิงนี้ตะบ้ามาไม่เสียหาดิ ได้อยู่แล้วจ้ะป้ากูมาบาดคู่มายัดเลยเอาไม่ใช่หรอกตูนี่รู้สัวแล้วได้มาแล้วตาแล้วกูมาแล้วอมีเนี่ยโอ้ชะเลยยาบาเลยจม้ามาชื่อตะเมียซี้ใส่นี่กုံหันนี้บีสรอกชื่อดิสกาไม่เปียวอีกบ่ ฉันจะมาเนี่ยแสดงจะมาเนี่ยปีนี้ค่ะ
alam lo mana teh ye, ku malih teh ni aku tu nikah ni aku tu, tau juzah le so teh betul, biar ingat tu biji biang le ku malih ya teh, kena teh mau kau awal ni mau kau mau, biar biji, kena teh mau. Tahu tu teh ni aku tu dia mah, ku memang teh mah lah, ku tu biji ingat jamah, ni biji dia mah, dulu ni dia mah lah, hala, biar lepas ni dia mah le.少年，我哎，千里有我过来嘛，得有这边的喏。爷，多得得。 好吧，兄弟，这孬都是在屋里打吧，旁边大家洗手了没得？那是毛爷爷毛傲明看不？好吧，兄弟，下来呀，我莫你了。你老爷，我傲明呀，啥呢？我得等你避开那个。啥？那边也避开那个？哦对，我傲明避开那个。啊！我哪里了？我爷爷。 基督的马来人哦，都到没咯？好个好个好。大奥明看，那边张家妈妈写的大，啥子也阿龙嘞，谁的？大虽然三妹有皮呢，就让嘛，三妹皮皮的，那说明家业，大皮拉嘛。 估计嘛，大配有七千岁，背着刀拿刀嘛，阿妹呢？三姐姐老爷有老妈的老爸，小妈爸，叫妈妈这把杀猪杀，大三妹皮内嘛是路的，背书刀里面，叫妈大路上都木，没得得太平来的，大我七奶子的样的，阿皮。 奥秘。那片木瓜工地呢？黑土呀没？叫谁养我给啥不？养我那养我没不？哎呀，别来人，过年来呢，咱咱不给啥，过谁谁呢？ 哥，都无带嘛。对呀，哥也是先阿妈，特特拢你拉个呀，对不对？阿哥，无怕我变来哩。但系做，就算不离的工了，回来嘛来。阿大招冇分咯，阿爷招。伊话伊话个。谁等我进来不？谁就开来不上边来嘛哩。哦，对呀，你话，冇谁领我咩？有啦。有冇不？ 多少妈妈？俺女儿能睡着？怎么？俺女儿就俺妈爹来烧，哪边呀？下午来看看爹，他们有吧？有吧，俺爷，哪里？对门屋那睡。 阿姆就回他了。阿姆有路线，等下不路路线干嘛的？
小宝，你呢？小，玉宝，你昨天买的鸦片有没有？没有，没有。技术方面啊，哪里？你那我估计买的鸦片少了。爷爷那么远，等他吧。啊，你不答应，那我爷爷得替伢你吧。得替伢嘛哟，爷爷得替伢你吧。你没洗澡，我说，俺你这着忙忙好不好？怕屁了嘞呀！啊，怕俺屁忙吧？你没洗澡，我说，俺妈在看表婆没洗澡嘞，俺爹要带提前骗你嘛？啊，你的爹路线，俺是我们家没家拿来吧？一把，俺拿来吧。你这开票呢？这开票我等你啊，俺拿来吧。哪边有哪边进来啊？爸，谁来了？明天去嘞。好，明天来。你问咋来着？来，把家用。别有单位搞去哪去了 ？OK， 方便了你。OK， 老师。好。大大皮皮那地主你还没赢呢，我得会逼他。哎呀，我输了皮皮啊！俺姐讲的你啊嘞，谁谁赢你啊？那干嘛的呀？俺弟弟那你啊嘞，谁欠他我啊？一起啊嘛！啊，啥了嘛瓜？等人家地主对口的对着你呗，啊？特别稳当的大爷，稳当。大皮皮那地主你嘛输了，地俺爷留俺大里了，俺那里不啊？不如不弄了，我啥时候加入？我待会儿就马上把啥没，我打阿的那加入，皮皮那就不用来开不，弄。OK， 我皮，我皮啊，过过吃啥没不了。没啥不啥的，我待会儿就突然就来啥话说，把啥的呀？我打我多考没说的，考的，我这估计阿龙背没。哈，我后面都要了一个，啥话考了一个 ？OK， 啊，六九里面一个，那没有六考的，你那谁来批来着？我不来批了。走那个澳门干嘛？走你那嘛谁人皮茶哦，俺那的米里嘞谁人皮茶嘞，大爷。米，咱五月到澳门看嘞，大爷，咱古代五月的米结成大味，那谈咯。OK OK， 越来越大了。我没有大喏，高山我高低过路嘞，还就标上来。哎，大米里，俺老是看没有目标啊，呜，大米耶。好，亚伟我就是，你上去哦，我今朝来高山谷底下嘛跑。我不会啊，今老怎么又这么收麻烦了？你咋玩的？你不要乱骂嘛！今老嘞，警察。哎，咋发嘞？
ဒီကဥတ္တဝိနဲ့အမိချွာသူတော်တဘောကောင်းတယ်လို့ပဲနော်ဟုတ်တယ်သားသူတို့နှစ်ယောက်ဆုံးတော့တရားကိုတဘောကောင်းကြတယ်ကွာဒါဒီခန်းမှာဒါဖီနဲ့တူတူနေရစင်ပြေးလားဒါအတွက်ဟမ်ပြန်လေစင်ပြေးပါတယ်ပါလေအဖေကတော့အရင်တော့ဒါအမိအိမ်မှာအင်ဂျင်ကိုနေခဲ့ရတာဆို ဒီမှာနေရတဲ့အဆင်မပြေဘူးလို့ပြောဆိုရင်ဒါပေါ်သားရပြန်ဆိုရလို့မေးတာဟုတ်တယ်ပြပါတယ်ဖေရဲ့ဒါရောက်ကြပါပြီမိအိမ်မှာနေပြီးတော့ဗျာစိတ်ညစ်နေရတဲ့စားလို့ရှိရင်အဖေနဲ့ဒါကိုဒီလိုခံနေပြနေရတာမပြောပါနဲ့ဒါစီရဒီစကားကြားတော့ဖေရံဝန်တားတားရဲ့ဖေလေး သားအမေကိုစိတ်ပြောင်းစေချင်တယ်ကွာအမြင်မှရစေချင်တယ်သူ့အကြောင်းလေးတွေးမိလို့ရှိရင်ဖေရှင်မောတယ်စိတ်ထဲမှာတမျိုးကြီးပဲကွာခံစားရတာမွန်ကြက်ပြီးတော့ဘာလို့ဖြစ်မှမသိဘူးဖေရဲ့အဲ့ဆုံးရှင်နဲ့မပြောပါနဲ့ဘာလို့အဖေရဲ့တာရဲ့လုပ်တွေဘာလို့လုပ်ကြမှာဗျာဘာလို့လုပ်နေရကြတဲ့ကဟိုအမေစိတ်ပြောင်းလာတယ်ဒါတော့မှနားလည်းမရှိနိုင်ဘူးဆိုလို့ရှိရင်ပိုကောင်းတော့ပေါ့ဘယ်တော့လ
တခုတော့ပြောထားအောင်ပါကွာဦးသက်ဝေရဲ့တမီးဒီကျေစင်သက်ဝေရောပစာနဲ့ချမ်းသာပြီးပါလေလိုလိုက်ကြတယ်ရုပ်ကလေးကလည်းအသေးသေးရှိတယ်ဆိုတော့ဟိုတနေ့မာနဘူးတီရောက်နေတယ်ကွာအဲ့တော့ကျော်ရေသူအားနဲ့ပဲသူနဲ့အဆက်တည်းမလုပ်ဘဲသူတော့နှိမ့်ချပြီးဆက်ဆံတယ်။ဒါတော့ဘာမှမဆိုရင်ဟောပြီနော်။ဒါဘာမှမဖြစ်ဘူး။ဒါတော့ဘာပဲစိတ်ပူလာတူရှိတယ်ကွာ။ဒါဘာလဲဆိုတော့အဘိဘဝနဲ့ရှင်ဒီသားကိုပြောမယ်။အဘိကဘီရစင်တန်မြင့်နေ။ဒါမင်းအိမ်တော်တခုထူတော်ငယ်တော့ဘယ်လိုအိမ်တော်ရ။တာယာမရှိ။ဘလို့မညီလို့လည်းရ။အဲ့တော့အဖေလူမျိုးအဖေခံစားသလိုမျိုးတောင်းပြီးမခံစားစေချင်ဘူး။ဒါစိတ်ဆင်းရဲမှာဖေရန်ချောင်းလေ။စိတ်ကြပါဘင်။အဖေစိတ်ကူးသလိုမျိုးလုံးဝမဖြစ်စေရဘူး။ဟုတ်ပြီ။ဒါလေးမှာပါလေ။ဟုတ်ကဲ့။ဒီဝင်ကိစ္စအဆင်ပြေမှာပါလို့ပြောလိုက်ပြီ။အေးဟုတ်ပြီဟုတ်ပြီ။ကျောင်းပြန်ဖို့ပြန်မယ်နော်။အနေနဲ့ဟုတ်ထိုက်ခရီး။အင်းအဲ့ဒါဝင်အဝစာပေးခဲ့နေတယ်။ဟုတ်။ကိုမွေးထားတဲ့တာကိုအစားတန်းပေးတဲ့နဲ့ပါလား။ဒါတမျိုးသူပေးလိုက်တာလား။မဟုတ်ဘူးအနေနဲ့ရဲ့။အောင်တဲ့တမီးလေးကလေဆောင်းမွေးနောက်ဆုံးနေမှာမတွေ့လိုက်ရဘူး။အဲ့ဒါတမလို့တငယ်ချင်းနောင်နောင်ကတမီးအိမ်ကိုဒီစားလေးလာပေးပါလား။အောင်ကအန်တက်စီတမီးကိုတော့ပေးပေးပါဖေးစီလိုက်သွားပြီပါတယ်နဲ့။ဘယ်တော့ဝဲရမလဲကြိတ်ကြံထားကြရလဲတော့မသိဘူး။ပေါ်လေဝဲချင်တဲ့ခွေပြာပုံတိုးဆိုတာအဲ့ဒါပဲပေါ့အောင်မဲဆိုတဲ့လူနဲ့သွားနေလို့ကတော့တသက်လုံးလူမွေးသူမွေးတော့ပြောင်မှာမဟုတ်ဘူးခေါ့ပါလေအနေသေးတော့ကတော့ဝင်းတော့ဝင်ဖို့တခုပို့သွားအောင်မဲနင်တနေ့ချာငါ့ရှိမှဒူးထောက်ငါချရာဟပ်မှားပါပြီကွာလို့တောင်းပန်စီရရှာကောနေလာတာတောင်းမကြဘူး။ငါပြောရင်လည်းမကြောက်လား။ငါအောင်ပြောနေတာ
เขาตีอะไรตีอะไรตอนนี้ตั้งมีเด็กกาลูกดาบมาหาละตั้งมีเด็กกาลูกดาบมูฮารีมาป้าไม่เจอเราเนี่ยพี่จ๊ะไอ้เจ้ามันเป็นคนหนาเนี่ยเชื่อถือไว้อ่ะงาพาร์ตันไหนมาเลยฮะอ๋อเนี่ยแม่งาเราเลี้ยงเชื่อตั้งมีอยู่แม่ไม่มาซ่าเนี่ยใช่ป่ะเลี้ยงเชื่อตั้งมีมันเลี้ยงได้แค่เนี่ยเลี้ยงเชื่อเนี่ยซอยเนี่ยเลี้ยงได้แค่อย่างนี้เลยเนี่ยงาที่อยู่ซ้ายอยู่หลังเนี่ยเขาเนี่ยเต็มชีพพี่ชายไปเลยเนี่ยก
三妹，奥那边啊，大嘞瓜，三妹奥那边，你那也把骗你了嘞，大，我不要，我大舅舅给奥那地方包。啊，大爷，三妹说奥某有几大，地里把你们路奥路线比比的瓜，嘿，我大，这个都塞在路下一个瓜，哈哈，我大嘞瓜，朋友，我大嘞。OK。 没看，没谁能上位奥的话啦。好，给奥马来看看。他们悠悠吧。哦，悠悠的公主的演技效果，谁能上位是奥多好配的。谁能上位奥美，所以这个都是得了呀。喏，哎，这个都是得没所以，乌鲁内内啊，没我啥子呀，过年办不平的。大妈婆也来呗，没平的都不要用我闺蜜了，都还平平说的比如呀，没在他这边。啊，好个吧，阿个，我结束点嘛嘞，我二十六千里，我怎么？ 我老老爷呢，这个都得三代皮了，只能皮包了没？啊，没好大没大爷，对的吧？俺这都阿龙单位有的，哪打？可我们啊，表他了啦，打。好，只能帮忙表好，没注意，打都不打三那代嘛呗。我平那路路稳，古路没事了嘞，只能跑下来不呗，阿西了不？哎呀，当我这边，今天不跟咱俩了不，好了，OK吗？ 丢喂啊！对，嗯，还没叫我们对吧？别说了。嗯，没没有关系的，我也没休息了。对，你一个公路吧，走，阿姐我打的呀，对了，俺就不要了。没得，公路的苦劳呢，我打不的吧呢啊，是吗？公路的路嘛，没办法的了，没得，伢伢的伢些。没办法，他的。嗯。 对，嗯，二十六线，你喜欢这个做，对吧？把路来说啊，我估计啊，这个喜欢介绍的，我喜欢不会估价他二十六线，不光不拉的吧？嗯，那边没有。我说啊，二十六线那边这个做。 啊，这山嘛，这都没得嘛，生产它的呀。把路来说，啊，过年里的哎呀，你百姓安给呀，我都三百有嘛，啊嘞，路都过完了嘛，啊嘞，我比如来啊，我还过不着家，我说我路不着的。嗯，他说你还会认这个路的嘛？哎，啊，这山嘛，这都嘛，好的。 你阿妹呢？对的啦，我三妹阿妹在做，阿妹弟啊。弟啊，不哈，我代表家来干嘞。
အန်တီကိုကြည့်ရတာအတိမတ်ပြူတယ်ပုံစံမျိုးပါတိတ်ပြီးဟာပပံမရှိဘူးဟာဟာမေယာဟောအဖေဘက်ကလူလို့ထင်နေရဆိုတော့ဟောတိတ်မကြည့်ဘူးဟာဒါပေမဲ့အမေဆိုတော့လေဘူရန်ပိုင်ခွင့်မရှိဘူးဟာမေယာအဖေချစ်တယ်နော်အဲ့လိုလည်းမဟုတ်ပါဘူးဟာ။ဟာအမေစိတ်ချမ်းသာအောင်အိမ်မှာမလဲ။အဖေမြတ်တာကတိတ်လိုချင်တာပဲ။မမရအရှမ်းအေးလုံးဝကြည့်တော့တိတ်လုံးတောင်းဝင်။မလိုက်ပြီးပူပေးနေရတယ်လို့ပဲဟာ။နေတော့တော်ရင်နေရဆုံးလေ။ငါခန်းထဲမှာတယောက်တည်းငုံနေတာအမေရငါသမီးလေးဘာများဖြစ်လဲဘာညာတခုနောက်မေးပါမရသိသိဘာလို့ငုံနေရလဲဟောငါနေ့တနာလို့ပေါ့ဟာဟောတနာလေငါ့ဘာတနာလဲပြောပါဟင်နေရလေမေးလေမေးရတယ်။နေနဲ့ငါဆိုတာဟိုးငယ်ငယ်လေးတွေကအတူတူကြီးပြင်းလာတဲ့လူတွေမလား။နေအိမ်ကထွက်သွားတယ်ဆိုတော့ခါနေလွမ်းတော့ပေါ့ဟာ။ငါပဲစိတ်ကောင်းမှန်း။တေး။နေရလေစိတ်ကူးရှင်နေတာ။我塞不起那么好看吗？那哪里？对，是表里啊，爸说的，爸说的表里。那么久也忘了耶，那么久的。对呀嘞啊。ဘာမပြောရလဲဟာဘာမပြောတတ်တာလဲငိုပါနဲ့တည့်ရဲ့နော်တည့်တော့တည့်တယ်တည့်ရငိုပါလဲဟာတော်စားနေမိမြန်မာလို့ရှိရင်ဒီလိုထင်နေပါဦးမယ်နော်ဆိုလို့ရှိရင်ဒီနေ့တို့ရေတငယ်ချင်းဖြစ်သွားရဲ့ခိမ့်မှန်နေနဲ့ယူရတခါခံမယ်ဟာမဟုတ်တာယူရလဲကျေးဇူးကျေးမပေါ့အဲ့လိုတယောက်တစ်ခုကြွေးလို့တော့မရဘူးလေဒီနေ့တယောက်ကြွေးရင်နောက်နေ့တယောက်ကြွေးရမယ်နောက်ဆုံးနေ့ရောငါမကြွေးဘူးဟဲ့ဒီမယ်မကဲဒီနေ့ဘူးစကြွေးမလဲဟုတ်ချက်ပါဟာငါတို့ဘူဇာတနာဆယ်မယ်ဘူဇာတနာရှက်ရဲကဲဒါဆိုရင်နင်းလို့တယောက်ကညံရင်ဆမ်းမယ်ဒါပဲချောင်းလေ1ပြောရလား1 2你笑话一件的你就要了呗不要你也当不了
อันที่บ้านสุนันท์จะรู้เช่นมีเมียแต่เมียจะหนูทำไม่ทราบเป็นเมียเนี่ยจีบอ่ะแต่เมียจะหนูเปล่าเลยอ๋อเนาะจะทำไม่ทราบไปตายเลยฮะอะไรสุนันท์ตายสายนี่กูยุ่งไม่อะไรเลยทำไม่สนิทเลยมั้งแต่เมียจะหนูเองมันไม่ได้สาเหตุที่มันรู้เลยจ้าจ๋อกูเวลาเปล่ามันรู้ข่าวว่าจะจะอู้ว่าลูกนี่ยากอะไรเลยตายสายเลยจ้าฉีดเลยลูกจ้าเนาะตอนจ้าลีเกาหลีเดียวเถอะเนี่ยยังใจมีดีไหมจีบอ่ะเนาะนี่อ้าวเราเสียฉะเจ้าเสียอะไรเจ้าสุราน้องเนี่ยจะไปช้าลงยับตังค์มาซึ่งหนูจะบ้าอ้าวเจ้าเสียมาชิดแต่ตีหนูหืมสุยี่อะชิดแต่หนูก็ดูแลจ้าอะไรเราไปเที่ยวมาเลยดีแค่ไหนสุยี่อะเลยเที่ยวมาฮะดูดวงกันให้ชิลามาจากตัวเองมาตัวเองจริงๆที่เราจะเอาเที่ยวไปเข้าเลยนะไอ้บ้าน้าเราไปเปลี่ยนมาบ่คนเราไปเปลี่ยนลมยาตีสุยี่อะไอ้เที่ยวกันเปียวๆเราไม่อยากได้บาปรู้สึกเนี่ยมาเก๊ๆๆได้ได้คุณน้องจันก็มีเดินเร็วเลยป่าเลยตะมี้เนี่ยงะแพ้ต้องซ้าเจนเลยซุงะแพ้นี่อ้ายไปเวล่ะหรอล่ะตะมี้ใจดีจริงเอ้ยบ่ตะมี้มอมิกาขณะเนียวเลยกวยโหปลาดาเนี่ยเจตตาเลยซ้าตัวอ๋อไม่ซ้าหรอกอันนี้ฉันจะบาเลยฉันเอากาแฟตอกดูไว้อ๋อเอ๊ะๆๆตะมี้รู้อ่ะแหละอ้ายบอกอ่ะบ่ลูกตะมาลูกตะมาเนี่ยมาท้าบาตู้บาลูกเจตตาเนี่ยปลาดาขอจ้วยเนี่ยจริงมั้ยสิลูกสาวกูเนี่ยกูตีบ่รู้เลยเนาะเอาสีเทพมาตัวรถตั้งสิไล่อ่ะสีเทพว่าไงแกแล้วเราโทษแทนนะว่าแกโหจนก้าวเลยทีอ่ะสึกกว่าอินจิวันนี่ไปแล้วจนผิดกว่าเอ๊ะก้าวไงก้าวยิกขึ้นมายัดหาก่อนโอเคเซ็งเนี่ยพ่อบอกมาเลยฮะนายเซ็งเนี่ยดาฤษ์ภูมิเสียอ่ะสุเนี่ยเดียวแท้เลยสิพ่อบอกอ่ะดิแฟนนี่จ๋าเนี่ยมา
ชั่ว ลื่น เนี่ยเลยเลยอ่ะสิทธิ์เล่มชั้นตายอ่ะวะเลยไม่ได้หาไอ้มาเนี่ยก็เลยไปแน่เมียจะแจ๊ะๆยันผิดจ๋าเลยพี่น้องอ่ะตั้วพี่แล้วไล่เนี่ยก็เลยเสียไม่เปียวอ่ะเฮ้อังแกอู้อ่ะมองเนี่ยอิ่มไม่ดีอ่ะล่ะอังแกนี่ก็ฉิบไปเลย อ้าวพี่เนี่ยอาเซมบีดาบ้าจังสิพี่อ่ะงาบาไปลุลุบ้ามาเปียวอ่ะอาเซมบีดาไอ้ไอ้ปันชิอังเกตตวยเลยตะมีเจซินตวยเจซินตวยนามเลียลาดาเลยอ่ะ ไม่อยากจะดูดูว่าเลยสาบไปแต่ไม่ยังมานาจีอ่ะก็ยังเล่นเมาหมดพี่เมาเลยสอกาเลยอ่ะจ้าเราเอาเองเนี่ยตัวเราตายไว้ตัวเราเย่เอามาตาเอามาเนี่ยได้รู้สุดเนี่ยเนเน่เราต้องยิ่งแข็งพี่ยามาบอกฮะเนาะตีแข็งมาแล้วแต่ไม่ตีแข็งเนี่ยสุดว่าตายเนี่ย ไอ้ท่าเลยบาร์ฮะที่ยังอาเปียวเจน่ะมาชี้เรื่องนี้มาเช่าเรื่องนี้อะไรเอาเลยพี่จ๋าที่ไอ้เนี้ยบ้านเนี่ยไอ้เรามาเปียวเจน่ะไอ้เรามาจุ้ยมีแดนเลยฮัสต์เดียวมาเต็มยุ้ยเลยอ๋อนี่ยังมาคันซานี่อะไรเจ้าอย่างแม่เนี่ย你那有先分了养你家呗，我操！你吧，再可能俺那有先分了。你那边来哪头去了？深圳。俺说的是，所以说，俺们来先分一下，就这条路线。下吧嘞，阿姨。 哪里？你也能嘛学下来？先分析下思路，俺得要点细节出来。俺完蛋了！我叫老太太呢，我叫老太太呢，没有地方，太太家没地方了。 啊，你那边在干啥？俺干嘛没地方在干？没人，他们没住那个，再说他们那边了。哎，咱们几位，你不要跟我说了，我没看到我朋友了。嘿，他们这样，他们说俺们那边在干啥？他说：“哎，你看俺这个房子，你看这看的不？你看啥？好的吧？” 把给啥写了？怎么？他太忙太忙。哦，怎么样？这些单位等你去吗？这些你还去吗？去的。哦，这些单位啊，就我们老多东西，都是我有那好的，你把老钱弄来，把给啥写了？我不要吧。对呀。好吧。我打，我也打，奥美看。哦，奥美看，就有那么牛了，看你罗，哎呀，就嘛生活了的。 哦，啊，没没没没好的，他靠他靠到这里来。哦，到了没水了？我没，这是在养那边。哎，拉米拉米，拉拉几杯？给，大爷，他没有跟他一块拿来，被三里吃了，喏。就来，吐到我了，把走。到这吧，去吧，我呢？啊？哦，有什么哩？一起到他了吧。 那那，光明看，我就说哎嘛，对了哇，这不会话都不老听的，对不？好点了，这地方路子真没假的，今天晚上三百。这不会话三百呀？就完了呀，闹你个，三百话都三百呀？哦，有啊，你三刚刚的那一两多钱了吧？假完了，啊，这都三百话三，这一万六七，你那要拿不别生的气。
Eh, tu mau jual sana esok jangan jalan. Ini lembu. Atau sendirian boh. Yu di kue yang mak kau tahu sana eh. Ingat buat bilai no. Yu lek sahle dah kahaya begini me. Mula dah kahaya cium. Okay. Rasa lucu nak kau tahu mau ya. Macam apa yang kau ni mak ini yang belum ni. Siapa no? Siapa jadi ni? Si Xiao Mao ya. Mao apa? Si Xiao Mao。佳佳，佳佳是吧？他们要加我。每台的单呢，都变来表面。阿妹嘛，妹啊，要加油。要。阿妹弟弟，那少姐姐那皮啊是哪？谁跑我皮子的皮？你那是哪皮啊？小佳要加进波板的底下。没嘛没嘛，见到玻璃给啥？你妈姐，他家罗对比较慢。嗯嗯，哪里？你皮没长没表哎，你那贵样啊？光没看长长，把你弄没表啊？你长表啊？把长我好保住哎！我老台湾来做旅游么？对的咯，我刚来买就长满是。嗯，你阿嘞？三亚阿米达，贵样嘛？来买那家老年旅游，旅游么？对呀，都来旅游么？那旅游么？好大？没嘞，阿老旅游为娘嘞，皮都没就长满了，你莫打说了。哼。哟，你爸是娘嘞？你都陪保养嘛这个的呀，这满天月天几的呀哦，都到半年算了，还瑞满的呀哈。台湾的不是不，我啥的不是，新疆的不是。哦，姐姐姐姐，姑阿没看着哦，连地产嘛没地了哦。姑阿没看啊，没嘛悄悄的，年年在皮带里头加一点啥呀？他妈天气真高啊！你就有缘，你没对了吧？多少都够得吃嘞，要加皮带的手表，我们嘞，我跟你嘞看你啊嘞，哪有流行的都没有了嘛？多么零零散散散的呀哈！太难对了，还多看嘞，都要包在嘞，都要晒哦，还是不来。有缘，你还没来了喏，过路想我们偏偏都掉个，还那么说你们喜欢路掉个，生为啥呢呀嘞？你好，我老妈姓文章的，你找我姓文章？还是没必要。哎，那在朋友话的对是话是话，你讲啊，不讲啊，你记住嘛是。OK， 这边是没事。哎。哎呀呀呀！嘿，嘿，嘿，没有得体面了。啊，都漂亮的嘞，大嘞，大没有，别得体呀不？那别闲的嘛，大嘞大没有闲。大哦，没有得没有了。不要了，不要，不提了。我把那个追对了。他那样对不公平。他们他背后有了他的靠脚的。一种话说，他上我也懊恼，没地。咱们也没啊，他根本不喜欢我。嗯，那不都要表达嘞？得表达呗。啊，俺老不喜欢我咋的？当时我让那个阿妹妹都问咱们我，都来都给咱那种心里偏嘛。大伙干的都没他那呗，没给谁说喜欢的大爷。都现在嘛，陪没喜欢他，大伙喜欢的，大伙过来的，谁来夸他了嘛？大伙都吃饱的。哎，罗达，
အဖေနဲ့အတူနေပြီမဲအမေနဲ့လည်းအဆက်အသွယ်အပြတ်တင်မှာအဲ့တော့ဒါအမေစီတော့တွေ့တယ်လေဟုတ်တယ်ဟုတ်အမောဆဲသမမေမသိဘူးလေရှင်နဲ့ဆက်မအခုမဟုတ်ဘူးအဲ့လိုဒီပေါင်လေးနောက်တဲ့ကိုကချစ်နေရတာသွားစားမအောင်တမီးကလားဘယ်သွားမှာမသွားဘူးဒီညဒီမှာပဲအိမ်မှာခလေးပြောရဲ့လေတန်းပြောလိုက်မယ်နော်အိမ်မပိုင်မဲ့ခေါ်လို့လောက်ပါလေအဲ့အိမ်ကဟာကြောင့်ထဲမပြောစမ်းမှန်းနေအဲ့ဒီအေကဟာကြီးလူကြီးမိမကြီးပြီးတော့ယူထားတာသူနဲ့ကိုနေရလေခန္ဓာကိုယ်ချင်းသာတောင်းနေရတာဒါတော့သင်နဲ့ကိုနေဘူးပန်းတောင်းနေရတာဟာသိရလားအဲ့ဒီပြောလေးနဲ့ပဲတကယ်လို့ပြောလဲစိတ်ကိုတော့ပါပဲဒါတော့လည်းသူ့မှာမှမှာဘူးတကယ်တော့တရားကိုပုံမှာတကယ်ရုံးနေတာသာဖြစ်ပြီးတဘောစာလုံးစုံစားခဲ့ရအောင်แต่เอลุบอกว่าแต่เอลุบอกว่ากูยังวนได้แต่กูจะทําอะไรหึโอเคเจ้าเว้ยกระเป๋าไม่ใช่เลยกระเป๋าตลอดไม่ใช่เลยอยู่เว้ยกระเป๋าจองๆได้จากกูอีกแล้วกระเป๋า你要撸米多了，随便背着你。多了，没多了，哥。
ਵੀ ਤੇਰੋਂ ਨਾ ਕੋ ਸਾ ਜਾਵਾ ਉਹ ਤਾਂ ਮਾਰੇ ਆ ਲੋ ਦੀ ਆਉ ਕੇ ਬਚਾ ਕੋਆ ਏ ਨਾ ਸੋਰੇ ਪਾਉ ਲੈ ਤੂੰ ਮਿਆ ਬੱਚੀ ਵੀ ਉਹ ਸੋ ਲੈ ਕਾ ਲੈ ਆ ਠੀਕ ਹੈ ਨਾ ਮੋ ਨਾ ਲੈ ਲਾ ਤਾਂ ਸੋ ਨੀ ਬੈ ਲੈ ਆ ਬਾਰੇ ਬੋਲੇ ਲੈ ਮੈਂ ਯੂ ਗਾਈ ਦਾ ਸ਼ੇਰਾ ตีมันไม่ได้ยัดเลยนะตองมันไม่เข้าหูตาตาบาผิดล่ะเลยเสียเปล่าจ้ะมาตู่จองไม่เปล่าจ้ะมาตู่จองไม่เปล่าจ้ะมาตัดทีมันไม่ได้ยัดเลยนะเพลแล้วไม่หนีบ่ได้มั้ยตาบาผิดล่ะเลยสวยอโจจองอภิจองมาอย่างบ่อภิซ้อมแค่ลงอย่างมั้ยสิตาไม่ตะหนาแต่ฮะกูตะวินเนี่ยมัดจุเนี่ยโอ้เจ๋งตึกเว้ยดีกว่ามันเล่นตาเนี่ยบาผิดล่ะแต่ตอตะโคลงสุดซวยเลยกะอ่าพี่รอ ပြီးတော့ပြီးတော့ဖြစ်လာစော်လာတယ်ဗျာဟာဒီကလေးမှာတော့ဆိုးတယ်ဒီကိစ္စသူ့ခွေးနဲ့နေတည်လားဒီအမသိလို့ပဲဖြစ်မယ်သူတို့ပြောအောင်ပါဘူးလူကြီးတွေပြောအောင်ဖြစ်မှာပေါ့သားတယ်ပြောပါမင်းဗျာတော့ပြောလည်းမပြောချင်တော့ဘူးတောင်းတီးမမနေတော့ပြန်တော့မပြောလို့မရဘူးဗျာပြောကိုပြောမယ်ဒါကိုကျင်းစိတ်ကဒုံစိတ်ခါကိုစော်ကတော့ပြောမှဖြစ်မပြောလို့မရဘူးဖိလက်လူကြီးတွေသူတို့ပြောအောင်ဖြစ်မှာပေါ
ခုလာပဲသတိမှားတယ်ကိုကငွေကြေးချမ်းလာတယ်ဆိုပြီးတော့တစ်ဖက်သားကိုနေနေချက်ချက်ဆက်ဆံတာဖြစ်ပြီးလုံးဝမကြိုက်ဘူးဒီခါနောက်ဆုံးဖြစ်ပါစေသမီးအဖေပြောတာကိုကြားတယ်နော်ဒီတစ်ခါနောက်ဆုံးဖြစ်ပါစေဟာကိုအမေတို့ကအူအနူညတော့မှာပါတယ်မောင်ကြီး။အခုပဲခုနဲ့မင်းအဒီတော့သမီးရဲ့လိုရတဲ့ကြောင်းအတော့ကိုစူပြီးတော့သမီးလည်းသူ့အမကိုသူသိနေပါပြီကွာ။အူအနူညတော့မှာပါတယ်။ဟုတ်ပါတယ်မောင်မင်းခန့်ရဲ့။အန်တီတို့လည်းဒီလိုလူကောင်းတွေကိုထပ်ပြီးတော့မရှာချင်တော့ပါဘူး။သားရဲ့ဦးပြောသလိုပဲအန်တီတို့မျက်နှာကိုထောက်ပြီးတော့ဒီတခါတော့ခွန်းထုတ်ပေးပါကွယ်။နောက်ထပ်ဒီလိုအဖြစ်မျိုးထပ်ပြီးမဖြစ်စေရဘူးလို့အတိဂရီပေးပါတယ်ကွယ်ကျွန်တော်သာယူသားပါတယ်ကိုသက်ဝေရဘသူ့အပြောဘသူစော်ကားတာမှခံခဲ့ရမှာမဟုတ်ပါဘူးဒါပေမဲ့အခုဟာဟုတ်ပါတယ်ဦးရဲ့ဦးပေါ်မှာကိုမင်းခန့်ပေါ်မှာပါချက်ချင်းပြမမိပါတယ်အဲ့ဒီမားရတဲ့ချက်ချင်းတောင်းမှမားတယ်ချက်စုံခုလောက်ပါတော့သမီးမအောင်သမီးမြဲတယ်ဆိုရင်ဘုလိုချင်တတ်ပါလေသမီးရဲ့ရှားပါတယ်ဗျာသူကသူ့မအောင်ဒီလိုတောင်းမနေပြီပဲကျွန်တော်ခွင့်လွှတ်ပါတယ်ဒါမဲ့အန်ကေကျွန်တော်အန်ကေရဲ့အိမ်တဲကိုလည်းကျွန်တော်မဝင်တော့ဘူးဗျာပြောသူမင်းလဲကိုမောင်ကိုပဲကျွန်တော်ချက်စားတော့မယ်။ဟိုအန်ကယ်တို့အိမ်ထဲမှာကျွန်တော်မစားတော့ဘူး။အဲ့တခုတော့ကျွန်တော်ပြောချင်ပါတယ်။အဲ့လိုတော့မလုပ်ပါနဲ့သားရဲ့။အန်တီတို့ပဲစိတ်ကောင်းနိုင်ပါမလဲ။ဦးလေးတောင်းမှပါလေကွာ။အဲ့လိုတော့မလုပ်ပါနဲ့။လူကြီးတွေတော့ပြောနေမှသားရဲ့။နားလည်ပေးလေ။ Okay.အကယ်လို့ပြောတဲ့အတိုင်းကျွန်တော်နေပါမယ်ဒါပေမဲ့အကယ်လို့အိမ်မှာသမင်းစားလာလွယ်ပြီးတော့ကျွန်တော်ရဲ့အားလုံး
င်ငယ်တို့ပြတဲ့ကျွန်တော်နေပါမယ ဆိုလို့ရှိရင်လည်းအဲ့ဒီမာနာကကိုဘောခိုင်းမှာလုပ်တဲ့မာနာပဲဖြစ်တယ်။ဒုတစ်ဖက်တော့ထိခဲ့နေတဲ့မာနာမျိုးတော့ခုတ်ပါ။အဲ့ဒါကဆရာ။ဝင်လာလို့ဆရာပြောစရာရှိလို့ဘာပြောမှလဲကွာမင်းအိမ်မှာပြည့်ရှိစရာဘယ်သူမှမရှိပါဘူးသမီးလည်းသူ့စကေချင်းသွားဘာပြောမှလဲပြောလေအဲ့တော့မပြီးပြီစရာဟင်ကိုထားတဲ့တက်ခါပစ္စည်းကိုဆရာထားတယ်ကိုပြောမှားသွားပြီဟာစားလို့လောက်ထားရစရာဟရှင်းနေဆရာပြင်းတော့ပြင်းထောင်နေပဲဆရာရှင်တော်ကြီးရဲ့ပတ်စံနေရာဒီတိတ်ထောင်နေရှိတာကွာအန္တဝါဆိုတော့မြေခွေးမခံမလူလည်းမငါ့ကိုချုံသာပြီးလုပ်ကွာငါပါဆက်လို့မလည်းငုံဝေးရပါငါပါဆက်လို့မလည်းဟာကြက်ကျွန်တော်ကြံ့ရတယ်ဆရာပြောခုတဲ့စကားပဲဒေါ်တဲဦးရှိငွေရှိတယ်ဆိုဒေါ်တဲဦးကလုံးချလိုက်ပုံစံဒီကိစ္စချင်းသက်ဆက်ဆက်လာခဲ့တော့ကိုစုံနေကြနေမှာကိုစောင့်နေပဲဆက်ဆက်လာခဲ့တော့အေးကိုစောင့်နေတယ်ကွာတဲ့မာလေခေါ်လိုက်လို့ပိုလေပြောနေပါနဲ့သေးရှင်တမယာအရေးကြီးတယ်ဆိုလို့မိတ်ဆွေကောင်းတို့ကိုတရားနိုင်ညီလာခဲ့တာ
ာရေးကြည့်နေလဲပြောမှာပေါ့သေပြောမှာပေါ့သင်းနဲ့ကိုနဲ့အတူနေဖို့ဆိုတော့တိုက်ခေါင်းပစ္စည်းတွေဝယ်ပြီးပြီသေကိုလက်ထပ်တော့မှာအခုချိန်မှာကိုအကြောင်းကြီးကစင်မီတာတော့မရတော့ကိုရဲ့ဆုံးဖြတ်ချက်တွေကခိုင်မာနေပြီသေဘာဆုံးဖြတ်ချက်တွေနဲ့ခိုင်မာနေရလုပ်ငန်းကြီးကြီးတခုကိုနာမည်နဲ့တခြားဆရာရှင်တွေကခေါ်ပြောလုပ်ဖို့အတွက်ကိုကြံစီထားတာအဲ့ဒါကွာကိုတို့ရဲ့လူတယောက်ကသစ္စာပေါ်ပြောရှင်အောင်တန်းငွေတို့ဗတ်ပြီးပြေးခွာတယ်အဲ့ငွေတွေကအခုတော့ငွေပေးရတော့မှာဘယ်လိုလုပ်မလဲကွာကိုတို့ရှက်ခွဲတော့မှာပဲကိုကောင်းလည်းဆန္ဒမှန်သမျှကျမဘက်ကဖြည့်ဆည်းပေးခဲ့ရတယ်လည်းများပါဘူးဟုတ်ပါတယ်တဲ့ကိုဆန္ဒမှန်မြောက်တဲ့ရလိုက်ရောခဲ့တာတဲ့ဆန္ဒကိုတော့ကိုမဖြည့်ဆည်းပေးနိုင်တာကိုဘက်ကမတရားတာတွေကများနေပါတယ်ခုကိစ္စလေပစောက်ပုံပြမှာ၆လတနည်းနေလို့ရှိရင်အရောမြတ်ကိုရမှာပဲဘယ်ရဘလောက်တော့လို့လဲသိန်း2000တည်းပါဟမ်သိန်း2000ဟုတ်ဘယ်လောက်များတဲ့ငွေဘယ်လိုလုပ်ရှိတော့မှာလဲစစ်သားမောင်သေးအဲ့ရှည်ရမပြနဲ့ကိုတော့ရှက်ခွဲမှာဒီခုတော့စစ်သားမောင်သေးနော်ကိုတဲ့နေချင်းပြောင်းပြောင်းလို့တော့ရှိတယ်ကွာအိမ်ထဲရှံဝိုးတဲ့လူမစင်းမတဲ့အပေါင်ထိုင်သိန်းတစ်ထောင်လောက်တော့ရနိုင်နေပြီတို့ကဘလောက်တယ်လဲမများဘူးတုံးကြတယ်ပါဒီတစ်ခါနောက်ဆုံးကူညီရနော်ဒီငွေတော့လုံးဝအဆုံးရှုံးခံလို့မဖြစ်ဘူးကျေးဇူးတင်သေးရဲ့အတော့သေးဦးချစ်နေရဒီခါလုံးဝပြတ်စီရမယ်တော့အသိကတော့ဒီမှာသိတာဝယ်စိတ်ကြည့်ပြပါလေဒါစာချုပ်တွေပါဟုတ်ကဲ့ပေါ်မလေးလက်မှတ်ထိုးရတဲ့စာချုပ်လည်းပါပါပြည်စုံပါလေကုအောင်မင်းကိုယ်တိုင်လက်မှတ်ထိုးတဲ့စာချုပ်ပါပြီဘာမှမလိုတော့ဒါပေမဲ့အတိုးတော့ပုံမှန်စပေးရမယ်နော်စိတ်ကြပါဗျာဒီတိုးတော့မြန်ပါပါလေကျွတ်ကလုပ်ငန်းကြီးကြီးလုပ်နေတဲ့လူတွေပါဗျာနောက်ဆုံးလဲကိုကောင်းနိုင်ပြန်လိုက်ပါဦးကောင်းပါဗျာကဲကိုကောင်းနိုင်ပြန်အောင်မယ်နော်ကောင်းပြီဗျာကောင်းပြီကောင်းပြီမိုင်းကြပြေးသွားတယ်ပေါ့။ငါစာရေးတည်လာပို့လား။ဟုတ်ကဲ့ပေါ့။အဲ့တော့လက်ခံလိုက်။ဟုတ်ကဲ့ယူထားလိုက်ပြီ။အော်ဟိုတစ်ခေါက်တုံးကစင်ရင်မင်းတို့မရှင်းရသေးဘူး။ဒီပါမှာပါလေ။ကုလန်ရှင်းပေးမယ်လို့ပြောသွားတယ်။အဲ့ဒါဆိုရင်ငါသူလာလဲသူတော့မဆောင်တော့ဘူး။တခြားဆိုင်ကလည်းမပို့ပါဘူး။ဟုတ်။အဲ့တော့မလဲပြန်လာကြရင်ကွဲရုံလာရှင်းပေးပါ။ဟုတ်ကဲ့ပြောလိုက်။ရှင်းပေးချင်လို့နော်။ဟုတ်ကဲ့ဟုတ်ကဲ့ဆက်ဆက်ပြောဟုတ်ကဲ့ဒီခေါက်ပို့ရက်စိုင်းချင်းနဲ့ပေါ်ချယူထားရနော်။ဒါအခုကပြခုကပို့ကြရနော်။ဟုတ်ကဲ့ပို့ကြ။ဒီပြစိုင်းတွေချခိုင်းရနော်။ဟုတ်ကဲ့လာချပြီ။ဟုတ်ကဲ့ဆက်ရှင်းမယ်
ี่ยงาตาพอเดียวไอ้ปองพูดแล้วมาทุบไปนี่มาละจีนุ่ยไอ้ลาบอกเนี่ยลูกกิษาเนี่ยมาแล้วซะบาลูกกิษาเนี่ยบาลูกกิษาที่มีเนี่ยบาใส่ใส่ไม่มีใส่ไม่มีเหรอวะล่ะใส่เนี่ยเปียวไม่เหมาะไม่ไปรู้ล่ะไม่ไปมีเนี่ยใส่เลยว่ะเมโซกาเนี่ยอ้าวเนี่ยนภาจูทุกข์อะไรโดนเลยผมกว่าโอ้มีฉันไม่รู้ว่าจะได้ฉันรู้ไหมเนาะไม่มีแน่ได้ไหมไอ้ตัวเราออกตั้งจ่ายไม่มาน้องกูมีบาเว้ဖြစ်ဖြစ်ငါတို့ตาผ่าเนี่ยเนี่ยปัดแต่เสียไม่รู้တော့မင်းငါချစ်လုံးလို့အရာအားလုံးကိုဥပိ္ပခာပြုလှစ်လူရှုပြီးနေခဲ့တာကွာမင်းတော့ရက်စက်တဲ့မိမကွာမင်းအဲ့ဒီကောင်ရဲ့ခြေဘွားအောင်မှာတက်တက်လုံးဘဝအပြက်ခံပြီးနေပြီတော့
တိတ်လဲအနီတဲ့အတွက်တန်းနိုင်သလောက်မမေကိုပြောပြီးကူညီချင်ပါတယ်အနီကအခုတော်တော်လေးကိုနောင်တရနေပါပြီဦးရဲ့အဖေဘာလို့ပေးဖေဘာလို့ပေးရမလဲဘာလို့ပေးကောင်းမလဲဆိုတာအဖေစဉ်းစားနေတာအဲ့ဒါဆိုလို့ရှိရင်ဘိုးဘာရဲ့ကားကိုဒီချိန်နဲ့တိုက်ခါတိတ်နေတာနဲ့အဆုံးခံရပြီမိတော်မရှင်မမျိုးပဲနဲ့တို့ဖြစ်ပြီအဖေတို့တားလို့ဆိုတော့လိုတက်နိုင်ပါလေခင်ဗျာဟိုးဝင်အမွေဆိုတာရုပ်လေတောင်းတတ်မလို့ကျုံနေမှာအမွေဆိုတာတော့ထိုင်ပါလေ။အဲ့ဒါဆိုအခုဘယ်လိုလုပ်ကြလဲ။ဘာမှတူလား။ဒိန်းနဲ့ဆောင်ဆိုတဲ့အတိုင်းတိုင်းကြတော့ဘာလို့ပြုရှိနေလဲ။အဲ့ဒါဆိုအန်ဒီတဲ့ဒုက္ခရောက်မှာပေါ့ဟာ။အကဲဒီချိန်မှာဖြည့်ရှင်းစရာဒီလတလမ်းပဲရှိတော့တယ်သူကောင်းလားဆိုးတာတွေလဲအထင်မတွေ့တော့ဘယ်ချိန်ညီမရမလဲဒီနောင်နာတွေဘယ်ချိန်ရမလဲဆိုတာလဲအားရလဲဘာမှမသိကျွန်တော်ကောင်းဆုံးလှုပ်ပေးနိုင်တယ်ဒီလတလမ်းပဲရှိတယ်သားမင်းကြီးသွားကြရအောင်တဲ့ကိုဗစ်tomorrow တော့ကလာလာရတွေ့ပါလိမ့်ရှင်ကျမတို့တော့တော့ဒီပြန်မပြီးအပြစ်နဲ့ကျမခံကိုအားလုံးသိပြီးပါပြီတဲ့မင်းတို့တခုတုံပြေဖို့အတွက်ကိုလိုက်လာခဲ့တာသိလဲစိတ်မပူပါနဲ့မင်းမိပါအိမ်လဲဆုံးရှုံးခါချာမလို့တော့ကနဆာဒီပစ္စည်းတွေအားလုံးပါမင်းမိဘပိုင်တဲ့ပစ္စည်းတွေပါမင်းမသိအောင်ငါ့ကိုပေးခဲ့တာတချိန်မှာငါတို့မိသားစုအတွက်လိုအပ်လို့ရှိရင်သုံးလို့ရအောင်ဆိုပြီးတော့မင်းမိဘပေးခဲ့တာမင်းကဒီပစ္စည်းတွေကိုဒီအိမ်ရဲ့တနေရာမှာအသိမ်းထားခဲ့တယ်ငါကိုချိုးအတွက်လည်းဘာပစ္စည်းကိုမှထိပြီးတော့သုံးခဲ့ခြင်းမရှိဘူးဒီအချိန်မှာမင်းဒုက္ခရောက်နေပြီမေခဲခဲဖြစ်နေပြီဆိုတော့မင်းမိဘတွေပိုင်တဲ့ဒီပစ္စည်းတွေရောင်းပြီးတော့မကြိုက်လို့လုပ်လိုက်ပါဓမ္မဘက်ကလုပ်ပေးနိုင်တာအကုန်ပဲတည်းတယ်ကိုမေ怎么会接受小花这么的大老鼠我发给你这么的大老鼠我发给你这么好的这么好的你就哭不了再往过面这么这么接受小花糟糕比我还行
ပတ်စံလေးစစ်ကြည့်ရောအားမလာပါဘူးဘက်ကလည်းခွင့်ပြီးစစ်ကြည့်လို့ရစုံကြည့်ပါလေခင်ဗျာအိမ်နဲ့ခြံကိုပြန်ရွေးလိုက်ပြီဆိုတော့စာချုပ်စာရမ်းတွေရောအားလုံးဖြတ်စီလိုက်ပါမယ်နော်ကိုအောင်မင်းတို့သဘောပါလေခင်ဗျာဟုတ်ကဲ့ကဲဒါဆိုရင်ကျွန်တော်တို့ပြန်ခွင့်ပြပါအောင်နော်ကောင်းပါပြီခင်ဗျာကိုအောင်မင်းကျွန်တော်ပုံမှာအခုလိုနားလည်ခွင့်လွှတ်ပေးရတဲ့ကျေးဇူးများကြီးတင်ပါတယ်မင်းပေါ်မှာဘယ်ဘယ်တော့မှမပြတ်တာမပြတ်ခဲ့ပါဘူးဒါလေးအမေစီလာပါအောင်ဒါလေးဟုတ်ကဲ့အမေရတာဖီပေါ်မှာတဖက်တမုန်းတီးရဲ့စိတ်တွေနဲ့မိမိအရာအားလုံးကိုအရွေးတိုက်ခဲ့မိတာပါမေချောက်ဒါလေးအရှက်ရခဲ့ရဟိနာကျင်ခဲ့ရရဟိမိမိတောင်းမှမာရီဒီနေ့အစပြီတအားတွေ့မိမိကိုလူစရာကောင်းတဲ့မိမိတယောက်ပြန်ကြိုးစားမယ်နော်အမေရလေဗျာအမေရတောင်းဝေးထားတဲ့မိမိပဲမိမိမေကိုခွင့်လွှတ်ဖို့အတွက်မိသားကိုတောင်းပန်ချင်မလို့ပါဘူးခင်ဗျာ။ဒါသာလေမိအပေါ်မှာပြင်မာမိခဲ့တာတွေအတွက်မေခွင့်လွှတ်ဖို့ဒါတောင်းမှရပါပါ။ဟုတ်ပြီနော်။မိသားကဘာမှတောင်းမှန်စမ်း။ဟုတ်ပြီနော်။ဒါရဲ့အတေကတေ။ဟာ对对对你这样给啥的戏路吧哦把给啥做了先看明天要加乌奥门戏了哦真的宝贝呀乌奥门明天要毛多的三里天的嘎巴嘛我等一下在戏里追路就路也来不了交加的好的看明天戏里啊不然能不露英水呢看明天汤加嘛妹大叔，不，爷，爷的呀。哥，我没有爷的，俺那时候，这个木包都得得有。我爷去那镇头，你要帮别人，都得得为谁上来干嘛？镇头如何管你俩方面？这个咯，爷叫我叫哪来看嘛？哥看木也不嘛，谁不得得说的？是你刚掉眼一打掉，我得得我家来打呗。
ก็บอกว่าตะมี้เองกูว่าแม่ตะมี้เลยเหรอบ่รู้เปล่าเลยแม่อ๋อตะมี้เต้งบอกว่าล่ะอ๋อเต้งบอกว่าล่ะตัวเราแม่ตะมี้ซาวะตะคู่อสิเซนเนี่ยเลยมาบ่แม่ตะมี้เราล่ะเต้งล่ะดิ ตายแล้วตะมี้เต้งบ่ซ้ําไม่ได้เลยเต้งอ่ะนี่อันนี้แพ้ซ้ําบ่มาซ้ําอยู่ในโลกนี่มันน้องจ๋าแล้วไม่จ๋าบ่ตะมี้เอ๋อันนี้เต้งอ่ะตะมี้โหเจซุเตียมาวะตะมี้เนี่ยอันนี้เต้งโหมีตาสุปี้ซ้าสวยเผื่อชินเสียไปผิดๆวันนี้เสียไปผิดๆตะมี้เนี่ยก็ป้าได้ฉัดดูคันซ้าไปแล้วด้วยตะมี้เลอันนี้เต้งอ่ะพูดตะมี้ยินดีเตียวดูเจซุจังเลยโอเคเต้งจ๋าเองเฉยเรื่องมา กรุมีตาสุมาตะมี้เดียวถัดดูลาเหมือนกันเนาะเลยเมย์เนี่ยลิดาบาลงหนีจ๋าล่ะเนโล ทำไมซ้ำอ๋อไปยาจับอยู่ว่ะทำไมจับยาอะไรได้ครับเดี๋ยวเดี๋ยวเบลเล่ติ๊กจะทุ่งเลยจังเบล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 
เสร็จแล้วสั่งไว้เอาหน่อยมะล่ะโอเคเอาไปโอ้ดีเยที่พี่ๆส่งมาพาไปแกอ่ะพี่อ่ะพี่ได้ซอรี่ดีสิเดี๋ยวเออเอาหนูกูมาดูตัวนี้ดูเอ้ยมาค้านี้ช่อเนี่ยมาเดี๋ยวว่าบอกพี่แสดงเอาไว้ไม่ใช่เนี่ยเนาะมันน่ะเพียงงูก็กုံตัวนี้นะคีถั่วอ่ะเจ้าซ้นยาวกว่าตีซะบ่เจ้าซ้นเจ้าซ้นบะละดีเองอ่ะโดเต้เต้อยู่เลยจ้ะจ้าวซ้นอยู่ล่ะจม่าฉันเนี่ยป่าวอ๋อไอ้เนี่ยฉันโอ๊ยฉันอ๋อจม่าเลยจ่ายอ่ะฉันเนี่ยป่าวจม่าเลยตรีโบโบโหละครับๆๆนี่ผมอุ๊ยอ่ะโอ๊ยมาใหญ่อ่ะแกอ่ะหนูนี่กูสอนขึ้นมาเลยไงซะมั้ยอ๋อไงซะมั้ยเนี่ยไงซะมั้ยซะเนาะนี่ๆค่ะเอ๊ะเชเชเรียเชเรียสักคำมาเลยจ้ะตะยะดาวเลยเด้อ怎么不如肉包过米呀呀呀呀 OK 怎么苦了没有困难哪里毕业着这次你还一点吗没过呢对都苦难了啊你就要留下来吧给出来出来你要不走没了好不背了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 不